ကျွန်တော်ဒီကားမှာကိုဇန်နဲ့တူတူနဲ့ chemistry ရမ်းကောင်းတယ်လို့ဘယ်လိုရောလဲကျွန်တော်အဲ့လို trailer နဲ့ teaser တွေမှာကျွန်တော်တွေ့လာရတာပေါ့နော်ဆိုတော့အာကိုဇန်ရောတူတူရောရဲ့ performance က level နောက်တစ်ခုပေါ်သွားမယ်လို့ကျွန်တော်မျှော်လင့်တယ်အာဘယ်လိုကျွန်တော်တို့အာရုပ်ရှင်မှာက performance ကအမှန်တမ်းပြောလို့ချင်းအသက်ပဲပေါ့နော်အသက်ကျွန်တော်ဟိုဘယ်လိုရုပ်ရှင်တကားကိုဆွဲခေါ်လို့ချင်း performance ဆွဲခေါ်ရအောင်ဆိုတော့ဒီကားမှာတော့ကိုဇန်စီယာရောတူတူစီယာရောကျွန်တော်မျှော်လင့်တယ်ဆိုတော့ကျွန်တော်ထင်တယ်အလိုပေါ့နော်နောက်တဲ့ level တစ်ခုကိုခေါ်သွားနိုင်မယ်ကားလေးဖြစ်မယ်လို့ကျွန်တော်မျှော်လင့်ထားပြီဟုတ်ဟိုမှာထိုင်နေတဲ့သူကိုသတိတွေ့လာအဲ့ဒါဥရဲ့သားလေးဒီဟာတဲ့သူလည်းဥလိုပဲ psychologist တယောက်ဖြစ်ဖို့ကြိုးစားနေတာလေပြောပြလို့မရတယ် take care of me until I die right I'll take care of you until I die until I die so promise me day my thing yeah promise promise အမှန်တိုင်းပြောလို့ရှိလို့ရှင်ကျွန်တော်ဒီအဓိကအတွက်ပေါ့နော်တူတူကိုကျွန်တော်ဟိုဘာပေါ့နော်အများကြီးအာဘေးကနေပြီးတော့ကူပေးကြမလို့လိုက်ပြီးဘာလို့လဲဆိုတော့အမှကျွန်တော် character development ဘိုင်းမှာညဆိုတော့ဆိုတော့ကျွန်တော် Terry နဲ့ပေါ့ Terry ကဟိုကျွန်တော်သူတို့ coach တာလုပ်ပေးတယ်ရက်20လောက်ရှိတယ်အာသူတို့အဲ့မှာ character development နေ story development နေသူတို့တေချာလုပ်ထားနိုင်တယ်ဆိုတော့အဲ့မှာမှာကျွန်တော်အဲ့ပုံမှာမူတည်ပြီးတော့မှသူတို့ workload တွေကျွန်တော်တို့ဒီအာဟိုတွေပြန် season တာပေါ့နော် season တော့တခြားကားတွေဆိုရင်ကျွန်တော် light စဉ်းစားပေးရတယ် light လို့ပေးခဲ့တယ်ပေါ့နော်ဆိုတော့ဒီကားမှာတော့ကျွန်တော်အများကြီးလုပ်ပေးကြမလို့လိုက်ပါဆိုတော့အာဒီ production ကလည်းအားလုံးတာဝန်ယူလုပ်သွားတာပေါ့အဲကျွန်တော် grind ကလည်းဒီ industry ထဲမှာရုပ်ရှင် filmmaker တယောက်ပေါ့နော်ရုပ်ရှင်ရိုက်နေတဲ့လူတယောက်ဆိုတော့အဲ့ဒါကိုကျွန်တော်နားလည်လို့ရတယ်ဆိုတော့အာ chemistry ဆိုတာအရင်ကြီးတယ်အာဘယ်လိုရောမလဲအဲ့ဒီဟာကလူကိုယုံစေတာလူကဒီဇလန်းကျွန်တော်ကြည့်ရဲလူကပေါ့နော်ဇလန်းကိုဟောနော်ဒီအာကိုရှိမှမြင်နေတဲ့ပုံရိပ်ကိုယုံသွားမှว่าดียกชินเนี่ยโหเราเน็ดမျိုးလို့ရတယ်ဗောနော်ยกชินเนี่ยเน็ดမျိုးလို့ရတာဆိုတော့အဲ့ဟာအတွက်ကိုကျွန်တော်တုံ့ပြန်မှာညာကျွန်တော်စိတ်ထဲမှာမဖြစ်ဘူးဒါကိုကောင်းနေဆိုပြီးကျွန်တော်ချီးကျူးမိတယ်ဆိုတော့ဒါဥမာဒါဆိုကိုဇန်းဘက်က commitment ကိုတူတူဘက်က commitment နှစ်ယောက်စလုံးဘက်က commitment လိုတယ်ဆိုတော့အဲ့နှစ်ယောက်စလုံးရဲ့ commitment ရှိမှလာဒီလို chemistry မျိုးဆိုတာဖြစ်တာဗောနော်ဆိုတော့အဲ့ဒါကိုကျွန်တော်အဲ့လိုတုံ့ပြန်တော်ရတော့မရှိဘူးကျွန်တော်ချီးကျူးတယ်နှစ်ယောက်စလုံးကိုကျွန်တော်အရင်ချီးကျူးတယ်လေးလေးစားတယ်ဘာလို့ဆိုတော့ဒီလို chemistry မျိုးရဖို့မလွယ်ပါဘူးတကယ်မလွယ်ဟုတ်